ထိုင်းရောက်မြန်မာရွှေ့ပြောင်းအလုပ်သမား၃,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 
င်း3နောင်ခန့်ရှိနေပါတယ်ဒီထဲကနေလူဦးရေ900ကျော်ကတော့မေလ23ရက်နေ့မှာပထမအတုံအနေနဲ့မဲဆောက်မြောက်ရီနယ်စပ်ကိုပြန်လည်ရောက်ရှိလာပြီးဖြစ်ပါတယ်။လာမယ့်ရက်တွေမှာတော့လူဦးရေအခုထက်တိုးပြီးပြန်လာနိုင်မှုအတွက်တာဝန်ရှိသူတွေကစီစဉ်နေရလို့သိရပါတယ်။ဒီလူတွေကိုကျွန်တော်တို့နောက်ရက်ပိုင်းဆိုရင်တော့တစ်ဖြည်းတိုးရမှာပေါ့900အဲ့လိုတိုးရင်းနဲ့ဘယ်လောက်ထိကျွန်တော်တို့မြန်မာစံတိုးကျင်တာဆိုတရက်ကို2500ကျွန်တော်ညှာထားတဲ့ဟာကိုမြင်အောင်သွားကျင်တယ်ဘာဖြစ်လို့ဆိုတော့လက်ရှိအစိုးပြုထား3000ကျော်လောက်ရှိတယ်အော်အဲ့ဒါဟုတ်သားကျွန်တော်ကတထောင်တိလက်ခံနေတလားလောက်လက်ခံနေရမှာပေါ့သူတို့တွေဟာထိုင်းနိုင်ငံအတွင်းမှာကိုဗစ် -19 ကူးစက်မှုကြောင့်အလုပ်ကင်တဲ့ဝင်ငွေနှဲပါသွားတာကြောင့်မြန်မာပြည်ကိုပြန်လာဖို့ထိုင်းချေဆိုင်မြန်မာတန်ယုံကိုအဆိုပြုထားကြတာဖြစ်တယ်လို့သိရပါတယ်ဒါအပြင်ကိုတန်ယုံကိုအဆိုပြုတာမျိုးမဟုတ်ဘဲကိုနီကိုဟန်နဲ့မြန်မာပြည်ပြန်လာဖို့စီစဉ်နေသူတွေလည်းရှိနေတယ်လို့သိရပါတယ်တော့ကတပန်းမလေးရှိရတယ်လုံးရပိတ်ရတယ်ကျွန်တော်နေမနိုင်လို့ပတ်စံထွက်နေတယ်ဆိုအဲ့ဒါရနေလို့ကျွန်တော်ပြန်လာခဲ့အဆိုပြုထားသူတွေပြည်တော်ပြန်ဝင်နိုင်ရေးကို15ရက်တွင်အပြီးဆောင်ရွက်နိုင်မှုအတွက်နှစ်နိုင်ငံတာဝန်ရှိသူတွေကတော့စီစဉ်ဆောင်ရွက်နေရလို့သိရပါတယ်။ဒါအပြင်ကိုကရင်ပြည်နယ်မြောက်ရီမြို့ကိုပြန်ရောက်ရှိလာတဲ့ထိုင်းရောက်မြန်မာအလုပ်သမားတွေကိုအမျိုးသားကျန်းမာရေးဌာနကိုပို့ဆောင်ပြီးစစ်စစ်ချက်ရယူလာကြောင်းအချိန်ကြာမှုတွေရှိနေပါတယ်။အချိန်ကြာမှုနေပါစေဖို့အတွက်တနင်္လာရီနေ့စက်ကိတ်ကိုဖွင့်ဖို့စီစဉ်နေပြီးတော့မွန်ကရင်နဲ့တနင်္လာရီတိုင်းမှာကျမကြီးတပ်ဖွဲ့စစ်စစ်ဆက်ထားရှိရေးစီစဉ်ထားတယ်လို့လည်းသိရပါဗျ။ကျမကတော့စုချစ်ချစ်ပိုင်းမှာ